ကိုဂရဲမှာအမေရိကန်တွေကမွတ်စလင်တွေကိုမုန်းပါတယ်ဆိုမှအခုတော့ပိုမုန်းခံရပြန်တော့မယ်ငခုံးမတကောင်ကြောင့်တစ်လှေလုံးပုတ်ဆိုသလိုပေါ့နော်ဘာဖြစ်လို့လဲဆိုရင်တော့မနေ့ကကယ်လီဖိုးနီးယား Ontario မှာရှိတဲ့ warehouse တစ်ခုကို toilet paper တွေဒီလိုမျိုး paper tissue paper တွေထားတဲ့ warehouse ပေါ့နော်အဲ့ဒီ warehouse ကိုဒီ Chamal Abdul Karim ဆိုတဲ့တယောက်ကမီးရှို့လိုက်တယ်ဒီမီးရှို့လိုက်တဲ့တဲ့ရင်ကအခုတော်တော်လေးပြတ်နေတယ်ဘာဖြစ်လို့သူကမီးရှို့လိုက်တယ်ကျွန်တော်တို့လည်းမသိဘူးဒါပေမဲ့အဓိကသူပြောတဲ့အရာဆိုရင်တော့သူမီးရှို့တဲ့ခါမှာပြောထားလဲဆိုတော့ငါတို့ကိုလူလိုနေထိုင်ဖို့လစာလေးပဲပေးပါမင်းဒီလိုလစာမပေးနိုင်လို့ဆိုပြီးတော့သူမီးရှို့လိုက်တာဒီဗီဒီယိုသူကိုယ်တိုင်ရိုက်ပြီးတော့ Instagram မှာတင်လိုက်တဲ့ဗီဒီယိုကြောင့်တော်တော်လေးပြန်သွားတယ်toilet paper တို့ tissue တို့ဆိုတာတင်မလားလောင်းတာရမ်းမြန်တယ်လေခဏလေးနဲ့ဒီ warehouse တစ်ခုလုံးကမီးကြီးလောင်ပြီးတော့firefighters တွေကတရားကျော်190ကျော်လောက်ပေါ့နော်အဲ့လိုမျိုးလူတွေကအကုန်လုံးမီးပြန်တက်ပြီးတော့အချိန်ကြာကြီးကြာမှမီးငြိမ်သွားတယ်လို့သိရတယ်တော်သေးတာပေါ့ဒီမီးလောင်တဲ့အခြေအနေအတွင်းမှာပဲဒီအလုတ်သမားတွေအကုန်လုံးကထွက်ပြေးနိုင်သွားလို့ပြီးတော့ဒီဆွနာချမဲအဗ်ဒူလ်ကာရီမ်ကိုကြတော့ချက်ချင်းတင်မလားဖမ်းထားတယ်ဖမ်းပြီးတော့သူ့ကိုတရားစွဲထားတယ်ဘာမှုနဲ့တရားစွဲထားလဲဆိုရင်တော့ arson ဆိုတာမီးရှို့မှုပေါ့နော်ဒီမီးရှို့မှုနဲ့တရားစွဲထားတယ်ပြီးတော့သူ့ကို bail မပေးထားဘူးဆိုတော့နည်းနည်းတော့အမှုကြီးမယ်ထင်တယ်ဒီလိုအမှုတွေကတကယ်တမ်းဆိုရင်တော့9နှစ်ကနေ20အထိသူ့ကိုထောင်ချနိုင်တယ်ပြီးရင်ဒေါ်လာအများကြီးလျော်ကြေးပေးနိုင်တယ်အခု online မှာသူ့ကိုတော်တော်လေးဆဲထားပြီးတော့အခုသူ့ရဲ့အလုပ်ဖော်ကိုင်ဖက်တွေပေါ့နော် co-workers တွေအတွက်တော်တော်လေးစဉ်းစားပြရမယ်ဘာလို့ဆိုတော့ဒီမှာတချို့တွေကြတော့transportation တွေအလုပ်သမားတွေကတင်မလား transportation ခက်ခဲတဲ့လူတွေရှိမှာကွာပြီးရင်သူတို့ဒီ warehouse ကြီးလောင်လိုက်ပြီဆိုတော့သူတို့ကဘယ်ချိန်မှာပြန်ပြီးတော့ဒီနေရာမှာအလုပ်မလဲဆိုတာသူတို့မသိချနိုင်တော့ဘူးအများကြီး lay off ဖြစ်တော့မှာပေါ့နော်ပြီးလို့ရှိရင်သူတို့တခြားနေရာတခြား warehouse တွေမှာပြန်ပြီးတော့အလုပ်ခန့်မလားဆိုတာလဲကျွန်တော်တို့ဆက်ကြည့်ရမှာပေါ့နော်ဒီတယောက်ကြောင့်တော်တော်လေးလူအများကြီးအလုပ်သမားတွေအနစ်နာခံရလို့အခုတော်တော်လေးအဆဲခံရတယ်သူရတဲ့လစာကနည်းသလားဆိုရင်တော့သူက18.58လောက်ရတယ်လို့ဒီမှာရေးထားတာတွေ့တယ်အဲ့ဒါကြတော့ normal ပါပဲလို့ကျွန်တော်မြင်တယ်เนาะဒီ warehouse တွေမှာလုပ်တဲ့လူတွေအတွက်ရတဲ့လစာလို့ပဲကျွန်တော်မြင်တယ်ကဲဒီကိစ္စခင်ဗျားတို့ဘယ်လိုထင်လဲဒီငခုံးမတကောင်ကြောင့်တော့အခုတော်တော်လေးတစ်ခေလုံးပြန်ပုတ်ရတော့မှာပေါ့เนาะအကုန်လုံးပို့ပြီးတော့မုန်းခံရနိုင်တဲ့ gain ရှိတယ် Okay အားလုံးကျူးစိုက်ကြပါเนาะနောက်ဗီဒီယိုမှာပြန်တွေ့ကြမယ်